ဒီနေ့သင်ကြားပို့ချပေးမယ်သင်ခန်းစာ73မှာအသုံးလိုတဲ့ဒီပုံလေးကိုစကွတ်ရှော့ယူလိုက်ပါ။ဆက် Facebook ကောင်ခုဗီဒီယိုတင်တဲ့ post က comment မှာလည်းဒီပုံလေးကိုမှတ်ပေးထားပါတယ်။ပုံလေးရပြီဆိုရင်တော့ Photoshop software ကိုဖွင့်ပါမယ်။ File Open ခုနပုံလေးကိုတစ်ချက် click မယ်နော်။ click select မှတ်လိုက်ပြီးတော့ open နှိပ်ပါမယ်။ဒီပုံလေးရပြီပေါ့နော်။ဒီပုံလေးဒီအနီရောင်အစားကောက်ငင်ရောင် background လေးကိုထည့်ပါမယ်။ဒါကြောင့်အသုံးလိုတဲ့ကောင်းငင်ပုံ background တစ်ခုဖန်တီးကြရအောင် file ထဲဝင်မှာ new ထဲဝင်လိုက်ပါဒီမှာ new dialog box လေးပေါ်လာပြီပေါ့နော်ဒီမှာ visualizer ဦးဇင်းတို့ inch ကိုပြောင်းပါမယ် width မှာတော့ zip လို့ရိုက်လိုက်မယ် height မှာတော့ 4 လို့ရိုက်လိုက်ပါမယ် resolution မှာတော့300ထားလိုက်မယ်ပေါ့နော်ပြီးရင် okay နှိပ်လိုက်ပါဒီမှာစာရွက်အသစ်ကလေးရောက်လိုက်ပေါ့နော်အပြာအောင်ဒီမှာယူထားပါမယ်တစ်ချက်လိုက်မယ်ဒီအတန်းလေးကအပြာကိုတစ်ချက်လိုက်ပါမယ်ဒီထက်မှာဦးဇင်းတို့ကြိုက်တဲ့အရာကိုချက်ထက်ကလေးလိုက်မယ်နော်ဒီ new ဆိုတဲ့အကွက်ကလေးထဲမှာအပြာလေးဝင်သွားပြီအဲ့တို့ဝင်သွားလို့ရှိရင် okay နှိပ်လိုက်ပါအောက်မှာကြည့်ပါအပြာလေးဖြစ်သွားပြီနော်အဲ့တို့အပြာလေးဖြစ်တဲ့အချိန်မှာ filter ထဲဝင်မယ် render ထဲကိုထည့်ဝင်ပါမယ် cloud ထဲကိုထည့်လို့ဝင်လိုက်ပါမယ်ဟောဒီမှာအပြာအောင်တင်တဲ့ကလေးပေါ်လိုက်ပေါ့နော်ဟုတ်ပြီဒါလေးဦးဇင်းတို့ထပ်ပြီးတော့ effect ထည့်ထည့်ပါမယ် effect ထည့်ထည့်ဖို့အတွက် filter ထဲကိုပြန်ဝင်မယ် render ထဲကိုထည့်ဝင်မယ်ဒီမှာ lighting effect ဆိုရနော် lighting effect ကိုတစ်ချက်လိုက်ပါဒီမှာ lighting effect ပုံလေးပေါ်လိုက်နော်ဒါလေးကိုကျွန်တော်ဒီမှာရွှေ့ကြည့်ပါမယ်ဒါဆိုအလင်းအောင်ဒီအပေါ်ကနေဝင်လဲပုံဖြစ်မှာပေါ့နော်ဒီမှာအလင်းအောင်နည်းနည်းလေးချက်ချင်းဒီလိုမျိုးချက်ချင်းဒါပိုလင်းသွားမှာပေါ့နော်โอเคနေလိုက်ပါကြိုက်လို့ရှင်တော့အော်ဒီမှာဒီလိုလင်းလေးဖြစ်သွားပြီပေါ့နော်ဒါကိုထပ်ပြီးတော့ကိုပြောင်းရင်တို့လည်းပြောင်းလို့ရပါသေးတယ်အခြားပုံတွေမှာလည်းကိုလို lighting effect တွေထည့်လို့ရပါတယ်ဒီပုံလေးကိုကြိုက်ပြီဆိုရင် control A ဆိုတစ်ချက်လိုက်ပါမယ်ပြီးတော့လည်း control X ဆိုလည်းပဲကပ်ယူလိုက်ပါမယ်ကပ်ယူပြီးတော့ဒီဘက်ကိုသွားပြန်နှိပ်မယ်ဒီနောက်ခံလေးအစားထိုးခြင်းတဲ့အတွက်ဒီနောက်ခံအရင် select ပေးမှာပေါ့ select ပေးဖို့ဒီဘက်က quick selection ကိုရွေးပါ quick selection ကိုရွေးပြီးဒါလေးကို select မှတ်လိုက်ပါမယ်ဒါ select ဖြစ်သွားပြီเนาะအဲ့ဒီ select ဖြစ်တဲ့အချိန်မှာဦးဇင်းတို့ edit ထဲဝင်ပါမယ် paste special ထဲဝင်ပါမယ်ဒီမှာ paste into ထဲကိုထပ်ပြီးဝင်လိုက်မယ်เนาะအော်ဒီမှာနောက်ခံ background လေးဝင်သွားပါပြီဒီပုံလေးနှစ်ပုံ flatten image လို့မနော်ဒီပုံမှာတစ်ချက်လိုက်ပါမယ်အောက်မှာ flatten image ဆိုတာရှိတယ် check လိုက်မယ်နော်ဒါဆိုနှစ်ပုံတစ်ပုံပေါင်းသွားပြီပေါ့နော် control A select all control X ကပ်လုပ်လိုက်ပြီနော်ဒီပုံလေးတော့ပြန်သွားမယ်ဒီပုံကဒီတိုင်းဆိုသိမကောင်းတော့သူ့ကိုလည်းတင်တဲ့ပုံလေးဖန်တီးကြရအောင် filter render နော် render လေးက cloud ကိုတစ်ချက်နေလိုက်မယ်အော်တင်တဲ့ပုံလေးရပြီပေါ့နော်ဒီပုံလေးထပ်ပြီးပြင်မယ်နော် filter renderဒီမှာ lamp flash ဆိုရှင်နော်အဲ့ဒါတစ်ချက်လိုက်ပါ lamp flash ပုံလေးပေါ်လာနော်ဒီထက်မှာဒီအလင်းအောင်လေးဒီမှာဘယ်ပုံဝင်နေလဲဒီပုံဝင်နေလို့ရှင်ဒီလိုမျိုးနှိပ်လိုက်ပြီးတော့ okay နှိပ်လိုက်ပါအော်ဒီပုံမှာဒီမှာအလင်းလေးတစ်ခုဝင်လာနော်ထပ်ပြီးတော့သူ့ကိုပြုပြင်လို့ရသေးပါတယ်တခါပြောင်းမယ် filter render ကို lighting effect ကိုချက်ဝင်လိုက်ပါမယ် lighting effect မှာဒီအပေါ်မှာ style မှာ default ဆိုအောင်လို့ blue on ကိုတစ်ချက်လိုက်ပါမယ်ဟိုမှာဒါဆိုရင်အတွင်းအပြောင်လေးနဲ့ဖြစ်မှာပေါ့နော်ဒါလေးဒီလိုမျိုးလေးဆွဲပြီးလုပ်လို့ရပါတယ်okay အော်ဒီလိုပုံလေးပေါ်လိုက်နော် control V ခုနကကတ်လုပ်ထားလိုက်ဒီမှာ paste လုပ်လိုက်နော်ဒီပုံရဒါဆိုအပြည့်ဖြစ်နေတယ်သူ့ကိုနည်းနည်းပြန်ချုပ်မယ်ချုပ်မို့တဲ့သူ့ကို control T ဆိုတစ်ချက်လိုက်ပါမယ်ဒါဆိုပြီး transform box လေးပေါ်လာပါပြီဒီမှာ down လေးတွေမှာအကွက်ကလေးနော်ဒါလေးကိုချုပ်မယ်ညီညာလေးပြောင်း keyboard က shift key ကိုလက်နဲ့ဖိတာနော်ဖိတော့ဒီ down လေးကနေဒီလိုမျိုးဆွဲပြီးချုပ်လိုက်လို့ရပါတယ်ကြိုက်ပြီဆိုတော့ mouse ကိုအရင်လွတ်ပြီးမှ keyboard ကိုလွတ်လိုက်ပါတပုံရပြီပေါ့နော် enter ခေါ်လိုက်ဒီမှာတပုံဒီပုံလေးကိုထပ်ပြီးတော့မိတ်တူပွားပြီးဒီဘက်ကိုယူမယ်ပေါ့နော်မိတ်တူပွားပြီးတော့ keyboard ကနေပြီးတော့အရင်ဆုံးဒီပုံမှာမူတူလေးကိုရွေးထားအောင်နော်မူတူကိုရွေးပြီးတော့ keyboard ကနေပြီးတော့ alt လက်နဲ့ဖိမယ်ဖိလိုက်ပြီးဒီလိုမျိုးပုံမှာဒီလိုဆွဲလိုက်ပါမယ်ဒီမှာတပုံရရနော်နောက်ကဒီပုံလေးအပေါ်ထပ်ပွားမယ် keyboard က alt လက်နဲ့ဖိမယ်မောင်းနဲ့ဖိလိုက်ပြီးဒီလိုပေါ်ထပ်ဆွဲလိုက်မယ်ဒီမှာတပုံရရနော်ဒီဘက်ကိုထပ်ပွားမယ် alt လက်နဲ့ဖိမယ်မောင်းနဲ့ဖိတော့ဒီဘက်ဆွဲမယ်ပုံလေး၄ပုံရတော့ပါပြီဒီထက်မှာဦးဆုံးစာလေးရိုက်ကြရအောင်ဒီဘက်က title ကိုသွားယူထားပါ check မှာ click လိုက်မယ်နော် click ပြီးတော့ဒီဘက် TV ရဟာလို့ check လိုက်မယ်နော် click ဒီဘက်မှာစာပေါက်လေးပေါ်လာပါပြီဒီမှာအရွယ်အစားကိုပဲနေထားနေတယ်ပေါ့နော်30စာအုပ်စင်းကတော့40လို့ထားလိုက်မယ်နော်အရွယ်အစားကိုဒီမှာ font style မှာလည်းကိုကြိုက်တဲ့ဟာလေးကိုယူလို့ရပါတယ်အယောင်ဘာအောင်ထားအောင်လဲဒီမှာ color အုပ်စင်းကအဖြူအောင်ထည့်လိုက်ပါမယ် okay ကြိုက်ပြီဆိုတော့ဒီမှာစာရိုက်ပါမယ် WTYT လို့ရရမယ်ပေါ့နော်ဒါဆိုရင် what technology you tin ပေါ့နော်ဒါလေးကိုပိတ်တော့ပါမယ် close test group ကိုတစ်ချက်နေပြလာလေးပိတ်လိုက်ပေါ့နော်ဟုတ်ဒီဘက်ကမူတူလေးကိုယူထားမယ်ဒီ
ဒီစာလေးကိုအလဲရွှေ့လိုက်မယ်ဒီစာလေးကိုနည်းနည်းထက်ကြီးကျင်သေးတယ် control T ဆို transform bar ကိုခေါ်မယ်ဒီစာလေးကိုအရွယ်စားညီညီလေးကြီးကျင်တဲ့အတွက် keyboard က8ကိုလက်နဲ့ဖိထားမယ် mouse လေးနဲ့တောင်လေးနဲ့ဆွဲလိုက်ပါမယ်ကိုလိုချင်တဲ့အနေထားရပြီဆိုရင် mouse ကိုအရင်လွတ်ပါလွတ်မှ keyboard ကိုလွတ်ပါပြီးတော့ဒီဟာလေးကိုနည်းနည်းရွှေ့လို့ရပါသေးတယ်ကြိုက်ပြီဆိုလို့ရှိရင် enter ခေါ်လိုက်ပါဒီမှာစာလေးတစ်ခုရရနော်ဒီစာလေးကိုကျွန်တော် effect ထည့်မယ် effect ထည့်ဖို့အတွက်အောက်က effect ကိုသွားနှိပ်လိုက်ပါအပေါ် draw shadow တစ်ချက်နှိပ်လိုက်နော်နောက်ကိုသူ့အရေးကလေးထည့်မှာပေါ့ဒီမှာ distance ကိုနည်းနည်းလေးဆွဲပြမယ်အရေးကလေးကဒီလိုမျိုးလေးထွက်လာနော်ဒီမှာ angle ကိုကျွန်တော်တစ်ချက်လေးနည်းနည်းလေးဆွဲလိုက်မယ်နော်အရေးကဒီလိုပုံလေးဖြစ်လာတယ်ဒီမှာအရေးကများနေတယ်နည်းနည်းလေးလျှော့လိုက်အောင်ဒီမှာဒီလိုပုံအရေးကလေးနော်နောက်ကအောက်တာကလို့တစ်ချက်ဝင်လိုက်ပါဝင်လိုက်ပြီးရောဒီမှာအောက်တာကလို့မှလည်းနည်းနည်းလေးထပ်လို့ဆွဲလို့ရတယ်နော်ဒါလည်းတုံတောင်လို့သိမသိတာဘူးနော်နည်းနည်းလေးဝါးလာပါနော်နောက်က gradient overlay ကိုတစ်ချက်ကလေးပါဒါရောင်ပြီးလေးထည့်မယ်ချက်ကလေးလိုက်မယ် click လိုက်ပြီးရောဒီဘက်ကကိုထည့်ချင်တဲ့အရောင်လေးတစ်ခုထည့်လိုက်မနော်ဟောဒီလိုရောင်လေးပေါ့ကြိုက်ပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါဒါဆိုစာသားလေးတစ်ခုရလာပြီခုတစ်ခါ smart object တွေကြောင့်သင်ရှင်းပြပါမယ် Adobe Illustrator လို့ပေါင်းနဲ့ဆွဲတဲ့ဟာဆို smart object ပုံလေးနဲ့လာတာပါအဲ့တော့ smart object ကိုကောင်းကောင်းသိထားမှာဖြစ်ပါမယ်ဒီပေါ်တစ်ချက်လိုက်မနော် background ပေါ်မှာ click လိုက်ပြီးရောဒီမှာ combine to smart object ဆိုရှင်တော့အထောက်တစ်ချက်လိုက်ပါမယ်ဒီမှာ smart object ဖြစ်ပါနော်ရိုးရိုးဆိုလို့ရှိရင်ဒီနောက်ကဒီညာလေးဘာမှမပေါအောင်နော်အောက်မှာ smart object ကကြတော့ဒီမှာအောက်ကလေးကိုနည်းနည်းလေးဒီလိုမျိုးလေးနဲ့ပါနော်ဒါမတူဟုတ်ပြီဒီ smart object နဲ့ဖြစ်တဲ့ပုံလေးဆိုရင်ဒီပုံမှာ double click နှိပ်လိုက်ပါကိုလိုမျိုး okay ဖောက်ပေါ်လာနော် okay ဖောက်ပေါ် okay နှိပ်လိုက်ပါဒီလိုတီးတန်ထွက်လာတဲ့စာမျက်နှာလေးပေါ်မှာကြိုက်တယ်လို့ဖန်တီးလို့ရပါဒီပေါ်မှာဥစဉ်မျက်ခင်းလေးတစ်ခုဖန်တီးပါမယ်မျက်ခင်းလေးဖန်တီးဖို့တော့ဆိုတော့ brush tool ကိုသွားယူပါ brush tool ကိုယူလိုက်ပြီးတော့ဒီဘက်ကနေဥစဉ်တို့ကြိုက်တဲ့ဟာကိုယူလိုက်တစ်ခုယူလိုက်ပါနော်ဒီမှာဥစဉ်ဒီမျက်ပုံလေးကိုယူလိုက်ပါနော်ဒီမှာမျက်ပုံလေးရတယ်ဒါလေးကိုပိတ်လိုက်ပါနော်ပိတ်လို့ဒီမှာမျက်ပုံလေးကိုကြည့်လိုက်ပါဒီမျက်ပုံလေးကနည်းနည်းလေးဒီမှာသေးနေသေးတယ်သူ့ကိုကြည့်ကျင်လို့ချင်း keyboard ကနေတော့ကွင်းစာကွင်းပိတ်တွေနဲ့ဥစဉ်တို့ကြည့်လို့ရပါဒီဘက်ကဥစဉ်တစ်ချက်နှိပ်ပြီးကြည့်ပြအောင်နော်ဒီမှာကြည့်လာပြီတစ်ခါပြန်သေးမယ်ကိုလိုချင်တဲ့အနေထားအကြည့်သေးလုပ်လို့ရပါတယ်မြက်ကလေးဆိုတော့အစိမ်းအောင်ဖြစ်မှာပေါ့အဲ့တော့ဒီဘက်ကအစိမ်းအောင်ဆိုလို့ပြောင်းမယ်တစ်ချက်လိုက်နော်ဒီအတန်းလေးကအစိမ်းကိုအရင်တစ်ချက်လိုက်မယ်ဒီမှာအစိမ်းပေါ်လိုက်နော်အဲ့ဒါကိုကြိုက်တဲ့အရာကိုဒီမှာပြောင်းလိုက်ပါဒီရောင်ကြိုက်လားဒီရောင်ရဒီရောင်ဆိုကြိုက်တယ်ဒီမှာနှစ်ယူးထဲမှာအစိမ်းပေါ်နေပြီအစိမ်းပေါ်မှာ okay နှိပ်လိုက်ပါဒါဆိုအစင်းတို့မြက်ကလေးကအစိမ်းတစ်လက်အဖြူတစ်လက်ဖြစ်သွားမှာနော်ကဲဒီပေါ်မှာဖိပြီးဆွဲကြည့်ရအောင်မြက်ကလေးတွေနော်ဒီမှာမြက်တွေဆွဲပြီးသွားပြီဆိုလို့ရှင်တော့ဒီဘက်ကကြက်ချီလေးကိုတစ်ချက်လိုက်ပါမယ်ဒီမှာ yes တို့နှိပ်လိုက်ပါဟောဒီမှာမူရင်းပုံလေးထဲမှာမြက်ခင်းလေးရောက်နေပါပြီခုနေ့တိုင်း smart object တွေနဲ့တီးတန့်ဖွဲ့ပြီးတော့အလုပ်လုပ်လို့ရပါတယ်ဒီတစ်ခါဒီအတွင်းထဲကပုံလေးတွေကို effect ထည့်ကြည့်အောင်ဒီအရင်ဆုံးမူတူးလေးကိုယူထားမှာနော်မူတူးလေးယူလိုက်ပြီးဒီမှာ auto select ကိုအမှန်ချစ်ထားမယ်အမှန်ချစ်ပြီးတော့ဒီပုံလေးတစ်ပုံမှာ check လိုက်နော်ဒီပုံလေးကို effect ထည့်ခြင်း click လိုက်ပါဒီပုံလေးကို click လိုက်ရင်ဒီဘက် layer မှာသူနဲ့သက်ဆိုင်တဲ့ layer မှာခုလို select ဝင်ပြီးသားဖြစ်နေပြီနော်ဒီပုံလေးတစ် check လိုက်မယ်ဟောသူနဲ့သက်ဆိုင်တဲ့ layer မှာခုလို select ဝင်နေမှာနော်ကဲဒီပုံလေးကိုပဲ click လိုက်ပါမယ်ဒီအပေါ်က filter တဲ့ဝင်မယ် filter တဲ့ကနေလဲပြီးတော့ဒီမှာ filter gallery ဆိုတာရှင်နော်အဲ့ filter gallery တွေကိုထည့်လိုက်ပါမယ်ဒီမှာကိုသူတို့ကြိုက်တယ်လို့ effect တွေထည့်လို့ရနော်ဒီမှာ artistic မှာကြတော့ကိုကြိုက်တယ်လို့ထည့်ဟောဒီလို effect ကြိုက်လို့ရှင်ဒီမှာထည့်ပါနော်မကြိုက်ဘူးဆိုဒီလို effect ထည့်လိုက်ပါနော်ကြိုက်ပြီဆိုလို့ရှင် okay နှိပ်လိုက်ပါအော်ဒီမှာဒါလေးက effect ဝင်ပါနော်ဒါဆိုဒီရိုးရိုးပုံမှာဝင်တဲ့ effect ဒီတိတ်မထူကြအောင်တော့ဒီမှာတိတ်မပြစ်ဘာမှမပြောင်းနော်ကဲခုတခါဒီပုံလေးကြာလို့ဦးဇင်းတို့သူ smart object ပြောင်းမယ်နော် smart object ပြောင်းလိုက်ပြီး effect ထည့်ကြည့်ပါမယ် smart object ပြောင်းဖို့အတွက်တစ်ချက်လိုက်ပါဒီမှာ combine to smart object ဆိုရှင်နော်အဲ့တော့တစ်ချက်လိုက်ပါဟုတ်ပြီဒါ smart object ဖြစ်ပါနော် smart object ဖြစ်သွားတဲ့အခါမှာဦးဇင်းတို့ filter တဲ့ဝင်မယ်ခုနလိုက်မယ် filter gallery တွေကိုထောက်လိုက်မယ်ကဲဒီပုံလေးကိုကြိုက်တဲ့ effect ထည့်ပါမယ်ဒီမှာဒီ effect ထည့်လိုက်ပြီနော်ဒီ effect ထည့်ပြီးနောက်ဒီလက်ရှိ effect ပေါ်မှာနောက် effect တစ်ခုထည့်ပြီးပေါင်းညင်လို့ရှင်ဒီအောက်မှာဒီမှာအသစ်ရှိတယ်နော်အဲ new တစ်ချက်နှိပ်လိုက်ပါ new နှိပ်လိုက်ပြီးတော့ဒီမှာကြိုက်တယ်လို့ထည့်ပြီးတော့ဖန်တီးလို့ရနော်အဲဒါဆို effect ကနှစ်ခုဖြစ်မှာပေါ့နော်ဒီကလည်းမျိုးလုံးလေးကိုဖွင့်ကြည့်လိုက်အဲဒါ effect တာနှစ်ခုပေါင်းအောင်နော်မလိုချင်ဆိုလို့ရှင်လည်းမလိုချင်တဲ့ effect ကိုတစ်ချက် click လိုက်ပြီးအောက်က delete ကိုနှိပ်လိုက်ပါဒါဆို effect တွေပျောက်သွားပြီပေါ့နော် okay နှိပ်လိုက်ပါအော်ဒီမှာတပုံeffect ဝင်နေပြီနော်ဒါထပ်လို့ effect ထည့်ချင်ရပါတယ်တခါပြောင်းဝင်ပါ filter တွေဝင်ပါခုနလိုက်မယ် filter gallery တွေကိုထည့်ဝင်မယ် filter gallery ကနေပြီးတော့ဦးဇင်းတို့ထည့်ချင်တဲ့ effect ကိုသွားပြီးဝင်ကြည့်မယ်ပေါ့နော်ခုတခါ step မှာဦးဇင်းတို့ဒီပုံလေးတစ်ချက်လိုက်မယ်နော်အော်ဒီလိုပုံလေးကြိုက်လို့ရှင်ဒါ okay နှိပ်လိုက်ပေါ့အော်ဒါဆိုဒီလိုပုံ effect လေးဝင်နေပြီနော်
ဒီမှာဒီ effect တွေမှာပြနော်ဒါလေးတို့ချက်ခောက်တင်သိလိုက်ပါမယ်ဒါဆိုရင်ဒါ smart object မှာထွက်လာတဲ့ effect တွေပေါ့နော်ဒီ effect တွေကိုဒီအခြားပုံတွေကိုဆက်ပြီးကူးလို့ရပါတယ်ကူးဖို့အတွက်ဒီလက်ရှိဒီပုံကိုလည်းဒီပေါ့နော်ဒီပုံဆိုရင်ကြည့်ပါအော်ဒီပုံနော်ဒီ layer 1ဆိုတဲ့ပုံ effect ကူးခြင်းလို့ရှိရင် layer 1ကိုလည်းအရင် smart object ဖြစ်လောက်ထားမှာပေါ့နော်အဲဒါတစ်ချက်လိုက်ပါ combine to smart object ဆိုရင်တော့အဲ့ဒါတစ်ချက်လိုက်ပါဒါ smart object ဖြစ်ပါနော်ဒါကို u layer ပြန်ပြောင်းယူရှင်ပြန်တစ်ချက်click လိုက်ပြီးတော့ဒီမှာ raster layer ဆိုရင်တော့တစ်ချက်လိုက်ပါဒါဆို u layer ဖြစ်ပါနော်ကဲပြန်ပြောင်းမယ်တစ်ချက် click မယ် click လိုက်ပြီးတော့ combine to smart object ဆိုရင်တော့အဲ့ဒါတစ်ချက်လိုက်ပါဒီအပေါ်က effect ကိုဒီထဲကိုကူးမယ်ပေါ့နော်ကူးဖို့အတွက် keyboard ကနေပြီးတော့ alt ကိုလက်ကဖိထားမယ်ဒီဘက်ကဒီမှာ swine နှစ်ထပ်ရှင်နော်အဲ့ swine နှစ်ထပ်ပေါ်မှာ mouse နဲ့ဖိလဲပြီးတော့ output ကိုဆွဲလိုက်ပါမယ်ဒါဆိုလွတ်လိုက်လို့ရပြီနော်ဒီမှာကြည့်ပါဒီအောက်မှာတပုံလဲကူးသွားပြီဒီပုံလေးကြည့်လိုက်ဟောဒီပုံဒီ click ကောင်းပေါ့နော်ဒီ click ကောင်းပုံလဲဥစဉ်တော့ smart object ကိုပြောင်းပါမယ်တစ်ချက် click မယ် click လိုက်ပြီးတော့ combine to smart object ဆိုရှင်နော်တစ်ချက် click လိုက်ပါဒါ smart object ဖြစ်ပါနော်ဒီအပေါ်ဟာကိုကူမယ်ကူဖို့တော့ keyboard ကနေ alt ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးတော့ဒီဘောဟာလေးကိုတစ်ချက် click ဖိလိုက်ပြီးအောက်ဘက်ကိုဆွဲလိုက်ပါမယ်လွတ်လိုက်မယ်နော်အော်ဒီမှာ smart object တွေကတူတဲ့ဟာဆိုဒီလိုကူးလို့ရတယ်ပေါ့နော်ခုတခါထက်ရှင်းပြချင်တာကဒီကောင်လေး link တွဲမယ်ပေါ့ link တွဲဖို့အတွက်ဒီပုံလေး check လိုက်ပါဒီပုံလေးရယ်ဒီပုံလေးကအခုဆိုရင်ဒီမှာတပုံကတက်တက်ကွဲထွက်နေနော်ဒီပုံလေးရယ်ဒီပုံကဘယ်ပုံလဲဒီမှာဒါ layer 2ပေါ့နော်အဲ့တော့ keyboard ကတော့ control လက်ကဖိထားမယ်ဒီနှစ်ပုံကိုဆွဲလိုက်ဒီလို click လိုက်မယ်နော် click လိုက်ပြီးတော့အောက်ကဒီမှာ link ကိုတစ်ချက်နေလိုက်ပါမယ်ဒါဆိုဒီနှစ်ပုံက link ချိတ်သွားပြီ link ချိတ်တဲ့တော့တပုံဆွဲရင်တပုံမှာပါနေလေအော်ဒီလိုမျိုးပါလာတယ်ပေါ့နော်တခါဒီစာနဲ့ထပ်ပြီး link ချိတ်မယ်ပေါ့နော်ဒီစာပေါ်မှာဆက်လက်သွားပြရမယ် keyboard နဲ့ control လက်ကနှိပ်တာအပေါ်မှာတစ်ချက်လက်ဒါဆိုဒီသုံးခုလုံးဆက်လက်ဖြစ်နေနော်အဲ့ဒီကိုဆက်လက်ဖြစ်တယ်မှာအောက်က link ကိုတစ်ချက်နေလိုက်ပါဟောဒါဆိုသုံးခုလုံး link ချိတ်သွားပြီနော်ဒီမှာကြည့်ပါအောက်ကစာလေးဆွဲလိုက်မယ်ဟောဒီမှာသုံးခုပါလာပြီ link ကိုပြန်ဖြုတ်ချင်လို့ရှိရင်လည်းရပါတယ်ဒီ link ဖြစ်နေတဲ့ဟာလေးပေါ့အကုန် click မယ်ပေါ့နော်တစ်ချက် click လိုက်ပြီးတော့ shift ကိုနှိပ်လိုက်ပြီးတော့ဒီအောက်ကတစ်ချက်နေလိုက်ပါဒါဆိုသုံးခုလုံး select ဝင်ရနော်အဲ့ဒီ select ဝင်တဲ့အခါမှာအောက်က link လေးကိုတစ်ချက်ပြန်နှိပ်လိုက်ပါဒါဆိုအကုန် link တွေပြုတ်သွားပါပြီဒီမှာတပုံချင်း cross ဆွဲလို့ရပြီပေါ့နော်ခုနေ့သင်ခန်းစာကိုတော့ဒီမှာပဲရပ်တန့်လိုက်ပါမယ်မနေ့ကကြမှာဥစဉ်သင်ခန်းစာအသစ်ကို selection ပြပေးပါမယ်